ည်းပဲအစ်မအနေနဲ့အခွင့်အာဏာနဲ့ဆူတောင်းခြင်းဆိုတဲ့အကြောင်းကိုဝင်ငှားခြင်းတယ်အဲ့တော့ကျမတို့ကကိုယ့်ရဲ့အခွင့်အာဏာကိုတည်မှရမယ်အာမင်အဲ့တော့ကျမတို့ယုံကြည်သူတွေမှာလည်းအခွင့်အာဏာရှိပါတယ်ဖျားသခင်ပေးထားတဲ့ယုံကြည်သူတွေရဲ့အခွင့်အာဏာဖျားသားသမီးတွေရဲ့အခွင့်အာဏာဆိုတာရှိရဲ့ဒါပေမဲ့ကျမတို့ကအဲ့ဒီအာဏာကိုကြောက်တန်ဖိုးမထားဘဲနဲ့အဲ့ဒီအခွင့်အာဏာကိုရှိနေတဲ့လူကမရှိတကယ်တော့အသက်ရှင်နေတယ်အချို့တွေကလည်းအဲ့ဒီအခွင့်အာဏာကဘယ်လောက်ထိကြီးမြတ်လဲအဲ့ဒီအခွင့်အာဏာကိုကောင်းကောင်းမွန်မွန်ဘယ်လိုအသုံးပြုရမလဲဆိုတာမသိတဲ့လူတွေလည်းရှိတယ်အဲ့တော့ကျမတို့ဒီနေ့မှပြန်ပြီးတော့နှုတ်ကပတ်တော်ကနေပြီးတော့ဖျားသခင်ရဲ့ပေးထားတဲ့အခွင့်အာဏာကဘာတွေလဲဆိုတော့ပြန်လေသိဖို့ရန်အတွက်လိုအပ်တယ်အဲ့ဒီအခွင့်အာဏာကိုဘယ်လိုအသုံးပြုရမလဲဘယ်လို practice လုပ်ရမလဲဆိုတဲ့အရာကိုလည်းကျမတို့သိဖို့လိုတဲ့အကောင်းဆုံးအသုံးပြုတတ်ဖို့ hallelujah အခုဆိုအားလုံးလေးသိမှာပါအခွင့်အာဏာတကူကဘယ်လောက်ထိအကောင်းဆုံးအသုံးပြုတတ်ဖို့လိုအပ်လဲမလိုအပ်ဘူးလဲဆိုတာမြန်မာလူမျိုးတွေကလက်တွေ့သင်ခန်းစာရနေတာဖြစ်တယ်အာမင်ဒီလိုပဲကျမတို့ယုံကြည်သူမြန်မာလူမျိုးတွေတို့လည်းဒါဟာကြီးမားတဲ့သင်ခန်းစာဖြစ်တယ်လက်တွေ့နော်ကျမတို့ဟာ parallel world မှာအသက်ရှင်နေတာဖြစ်တယ် parallel world ဆိုတာမြေကြီးမှာဖြစ်ပျက်နေတဲ့အရာတွေကဒါမမြင်ရတဲ့နေပယ်ဝိညာဉ်ကြီးကနေပယ်မှာလည်းဖြစ်ပျက်နေတဲ့အရာတွေအဲ့ဒီဥစ္စာတွေကမြေကြီးမှာလက်တွေ့နေပယ်မှာပြန်မြင်နေရတာဖြစ်တယ်အာမင်အဲ့တော့ဒီ parallel world ထဲမှာအသက်ရှင်နေခါကျမတို့သိဖို့လိုတယ်မြေကြီးမှာအခုဖြစ်ပျက်နေသလိုပဲကောင်းခင်မှာလည်းဖြစ်ပျက်နေတဲ့အရာတွေရှိတယ်။အဲ့ဒီအထဲမှာဖခင်ကကျမတို့ကိုဘယ်လိုနေရာမှာထားလဲဘယ်လိုအခွင့်အာဏာတွေဖခင်ပေးထားသလဲဆိုတာကိုသိဖို့ရန်အတွက်လိုအပ်တယ်။ hallelujah အာမင်အစားတန်းကကျမတို့ကိုဖခင်ပေးထားတဲ့အခွင့်အာဏာကိုမသိအောင်နော်ကျမတို့ရဲ့အခွင့်အာဏာကိုအသုံးမပြုအောင်သူကအမြဲတမ်းစ조사လေးရှိတယ်ကျမတို့ကိုဆွဆွဲချက်တွေအမျိုးမျိုးနဲ့ဟုတ်လားကျမတို့ရအာနာကိုတိမ့်ဖို့ရန်အတွက်စူးစမ်းတယ်စာရန်ကနော်ကျမတို့ကိုစာရန်ယေရှုခရစ်တော်ကိုလာပြီးတော့စာရန်သွေးဆောင်တယ်လို့ပဲလုကာအခန်းကြီးလေးမှာဗာပြောလဲဆိုရင်မင်းကနော်အကယ်လို့ဒီလောကကြီးကိုမင်းပိုင်ခြင်းနဲ့ဆိုရင်ငါ့ကိုပြုတ်ဝတ်ပြီးတော့ဥချလိုက်လို့ပြောတယ်ဟာတကယ်တမ်းတော့ဒီလိုမျိုးနော်ဒီမြေကြီးပေါ်မှာရှိနေတဲ့အချိန်ပြုတ်ဝတ်ဖို့ရန်အတွက်ယေရှုခရစ်တော်ကဖခင်ရဲ့သားတော်ဖြစ်တယ်ဒီမြေကြီးမှာယေရှုကလာတဲ့အခါမှာစာရန်ကိုဥချစရာမှမလိုတာယေရှုကိုယ်တိုင်လည်းပြောတယ်ဖခင်သခင်တပါးဒီကိုသာဥချရမယ်ပြုတ်ဝတ်ရမယ်လို့ပြောထားပြီးသားကျမ်းစာကပြောထားပြီးသားဒါပေမဲ့ဘာကြောင့်မို့လို့စာရန်ကလို့လုပ်လဲသိလားယေရှုရဲ့အခွင့်အာဏာကိုမသိရယေရှုခရစ်တော်ကိုလှည့်ပြခြင်းယေရှုခရစ်တော်ရဲ့ဖြစ်ခြင်းကိုဖုံးအုပ်ခြင်းဖြစ်တယ်ပြီးတော့သူ့ရဲ့အခွင့်အာဏာကိုအတုအယအသုံးပြုခြင်းဖြစ်တယ်အဲကျွန်တော်တို့ကြည့်ကြည့်မယ်ဆိုစာရန်ကအမြဲတမ်းမှာတကယ်တမ်းတော့သူကဒီလောကကြီးကိုအုပ်ဆိုးဖို့ရန်အတွက်သူကလူသားအာရန်နဲ့အေဝါကသူ့ရဲ့အခွင့်အာဏာကိုအနှင်းလိုက်တဲ့အတွက်ကြောင့်သာသူကဒီမြေကြီးကိုအုပ်ဆိုးလို့ရသွားတာဖြစ်တယ်ဒါပေမဲ့သူမသိတဲ့အရာကဘာလဲဆိုသူ့ရဲ့အထက်မှာအကြီးမြတ်ဆုံးသောဖခင်ရှိသေးတယ်။ဟာလေလုယာ။သူထိုဖခင်သခင်ကသာလေအမြင့်ဆုံးသောအုပ်ဆိုးသောအရှင်ဖြစ်တယ်။ဖခင်သခင်က dominion လုပ်နေတဲ့ဖခင်အုပ်ဆိုးနေတဲ့ဖခင်အုပ်ချုပ်နေတဲ့ဖခင်သခင်ဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့အဲ့ဒီဖခင်ကိုများပြန်ပြီးတော့သူကအတုအယောင်အုပ်ချုပ်နေတဲ့သူကနော်ဟိုဖခင်ရဲ့အောက်မှာရှိနေပြီးတော့များဘာပြန်ပြောသေးလဲဆိုတော့ငါ့ကိုပြုတ်ဝတ်လိုက်ပါတဲ့ယေရှုကိုအဲ့လိုမျိုးပြုတ်ဝတ်ရင်လည်းငါမင်းကိုဒီတိုင်းနိုင်ငံမြင်သမျှအားလုံးကိုမင်းကိုငါပေးမယ်တဲ့ကြည့်ပါကျမတို့ဘာမြင်ရတယ်လဲဆိုစာရန်ကကျမတို့ရဲ့အခွင့်အာဏာတွေကျမတို့ရဲ့အစ်စ်အမှန်ပိုင်ဆိုင်ခြင်းတွေကျမတို့ကိုဖျားအနှင်းထားတဲ့အာဏာကိုအမြဲတမ်းမှတွေးဝေအောင်မရှိတကယ်တို့လိန်ညာဖို့ရန်ပြစ조사ရဲဆိုမြင်ရတယ်အကျိုးဆုံးယုံကြည်သူတွေလည်းကိုယ့်ကိုယ်ဘာခွင့်အာဏာရှိလို့ရှိမှမသိအရာအလုံးကစာတန်ရဲ့လက်ထဲမှာပဲရှိရလို့ထင်နေသူတွေရှိရလောကသားတွေရဲ့လက်ထဲမှာငါရဲ့ခွင့်အာဏာတွေအလုံးရှိရငါချမ်းသာဖို့တို့လက်ထဲမှာရှိရငါအောင်မြင်ဖို့တို့လက်ထဲမှာရှိရငါတို့ကောင်းစားဖို့တို့လက်ထဲမှာရှိရအရာခက်သိန်းကမသိရင်တို့လက်ထဲမှာအလုံးရှိနေတယ်လို့စာတန်ရဲ့လက်ထဲမှာရှိနေတယ်လို့လောကကြီးရဲ့လက်ထဲမှာရှိနေတယ်လို့လောကရဲ့education system တွေကရှိနေတယ်လို့ political system တွေထဲမှာရှိနေတယ်လို့မျိုးကျမတို့ကိုရန်သူကလှည့်စားတယ်။ဒါပေမဲ့မိတ်ဆွေသင်တဲ့ကျမကဒီနှုတ်ကပတ်တော်ကိုသိမယ်ဆိုရင်ကျမတို့ဘယ်သူလဲဆိုတာသိလိမ့်မယ်။ဒီနှုတ်ကပတ်တော်ကိုသိမယ်ဆိုရင်ကျမတို့ရဲ့အခွင့်အာဏာကိုသိလိမ့်မယ်။အဲ့တော့ကျမတို့ကြည့်ကြည့်တဲ့အခါမှာစံစာထဲမှာဆူတောင်းခြင်းနဲ့အခွင့်အာဏာကအမြဲတမ်းတွဲပြီးတော့လာတယ်ဆိုတာကျမတို့မြင်တွေ့ရတယ်။
suit down jang a bay and a sabi pilla, the lay swing. Come on, jang the yanni, sabi pilla. Come on, jang can you dick a yanni, sab pilla. Come on, jang can you dick in a sashima? Payaga luda o panzineka, dillo bure. A chino, miabias on mui pojalo. Meji obtize ye, ninjalo, pilling naro wulgao, mogang in natto wulgao. At the shinwe, nebo ma look shot at the thorthrace and a pound do wulgao. Oh, so jala who may no muye, throw a gumji peromui. A payaga luo panzin pire capabiolesui. Oh, so jalo. Let them take dominion. Let them so great wa palesui. Throw lo biora. Throw ga, oh, so bazi. Throw sabdurile. Luda. May swin it jama. Arane ewa. Luda di. Oh, so valise. Dim ye jigole, paduka. Oh, so nirale, dila. Gerano, luda pit it, the nechimago. Oh, so boyandra. Payad can kabau samakriani, can a kera pit. Ame? As a paduzima, oh, soja, a quaint ana shirale. Paduzimale? Mesuine? Jamasima shira. Jabang, nasima shira. A demapure attention, low shadow, dress and banole. Oh, so jalo. Payat can illuda, oh, so book quaint anna be. Damit, nale zichene. Payat can be the oh, so jen quaint anna so. Lure tencho poma hobu. Lure go no pinne poma hobu. Nimban nesa poma hobu. Payat can be the oh, so jen quaint anna di. Lure go lumiao sebo pite. Do boazibo. Gamji can zayabo. Biobang. Gambo yendra oh, so kinda. So doabo yendra oh, so kinda hobu. Ame, Eroberoma, Jamaro, Piaginga, a changing old so kind a kama, a lutiago, no chong noun po, a lutiago, nyaman, nesa po, go a load, a lutia, a thong chabo, the old so kind of a ho, Yeshu cred on Yejo, Lareka, Luda, also repong jiva, Yeshu and Namajan, Luru, Lumiao City, Nasonian Zede, Durego, Lumiao City, Tere Luru, Pianle, Shimjan, Tamiao City, Wamiao, the other ring with Jab Yore, Da Bale. Dominion lonely, Jim Pitt. I may come away under Piagan, Jamaru Ludao. Oh, so kind of Pitt. And any Gabau, a summer, Karega, Piaga, Lu, oh, so bad, be like Karega, Nibili, Bale, be like the lace, or suit down, moy and down when they be like. Babu lace, Rolly, Nijima, Luda, the bomb to win a Piagan, Bamam Ludo. Dominion at the Bale, Bala lace, or pray ale bala. Pray a lumpo. Responsibilities were down when Lembalar. Miss with your bomb, Javana to win come out, not a jingle, Bianbiro. Jano di, suit down jane, oh so ya, my pity. Ame, Kunaran Bure, Jano di, oh so ya, oh so boy and a fiacca at Hare, so ye, below oh so ya, my lay. Tomorrow dear, oh so ya, my ho babu. Tomorrow suit down jane, payasa kine, a doo, oh so boy and drop shed. Jamari dominion power go below practice lonely. Below Jamaru machine, the old soldier acquaint Anna, a thong pumile. So Jamaru the prey on it. Jamaru suit down a car. Gonging a payat the king, the gold on it to the board to re a kama. Nijibo ma payay a loro. Dizong lama pshete. Hallelujah. Ame, Tame, when is a gauna arane iwaga at eighty uyama? Payay is the gown, nam town ginger. And the old soldier acquaint Anna with the song shongay. Dame Yeshu Christo apin pian le biro payad ganto o sojin akwin ana ko jumaro ko pian bei kai bi phet de hallelujah ipa over as a kanyi tima pian biro jumaro twa ye tha de pian phat se jin ne ba jang le so lo shin chu lu ria nga ma o sojin khwin ana song shong twa bi lo tin ni de lu ri shi ye no Yeshu Christo apin pian le biro khat thain do khwin ana mya ko jumaro ko pian bei bi so de a jang ko ti se chin ne juma ne du phat ya o ipa was a kanyi te ange 26 23 ma khat thain do a thu a myet Anaza, okay, Dimajiba, Atomia, Anaza, Anaza, so Bale, dominionship, okay, Anaza, the go, power, a soyajin, Swale, dominion may pit it, Ocho Chim may pit it, a soyajima saiwe, Yakuboa, number one, I call what the moto, when Nama alone zone no tap. Gong ye and I mimi lay a bama, alum yemeto niago, crypto a pero muwe, chibuaro auto alone zone no go chat had the pin, a deno a port longa, tugo alone zone no ye a cho a cha, ugam pissy romui, to a denoga, alone zone no go, alone zone no ne pizong zero mudo, to eat pizong gen diudo, crypto e
go pshidri. Amen. Yeshu ga ludare dwe ate kami thamyao de ka akhu chaim ma bama thai ni le so kami ro ye let ya let ma thai ni le so ye chang pyo da phit de. Pi de ka ma ba pyo le che bwa ro auk to along zong no go cha tha ta phin so ba ri go cha tha le. Ari khuna jama ro phak khe de ange 16 ga akhat thain no athon amya anaza de go aso ya chin ma sa ywe sa de a ya re. Jama ne du pyo ma khat thain no Cutting those red him up, Pajan is a wamajan. Cutting those are alone. Alone, alone, zono, a tumia, anaza, the go, a soya, jenny, alone, but do our machine, really. Yeshu, a chibawaro, our machine. Hallelujah. Tell me, when does your gone a ballet so payanga, Yeshu, chill out our machine is like a ballet so yin. Any go canaga, a crypto ye go canadi, a thin obsidian. Does we any cut thing or Tomia Anaza to go so ya genia, but do our machine at least a thin no ye chimwa our machine. Hallelujah! Hallelujah! And tomorrow will pay out the king, Yeshu Crito, Apin, Bian Lebiro, Gaba Ujan, Ede Uyema, Arene Ewa, Somshon Kede, a so ya gen, a queen Anna go pian baby pit, Ludijans are running beyond it up yet. Hallelujah! Jamane do Hallelujah, Latonje Winkaya, Amen. Hallelujah! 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 Amen. Payad gen tomorrow go, Catino, a queen Annari along go pian baby. I may miss him tomorrow, no tea of Jarek, a car conjun. Hallelujah. Hallelujah. Tomorrow will be hard again to look Jim yet day a queen Anna Jigo, Pian BK upset. Tomaguna de Bure. A queen Anna, so they go a yeji. They go a yeji of your man and a mass already a yard to cool donate to Lautik. Pietanari, Gigi Mamma Pieniya. The Yonji Duria out a moment. Go here a queen Anna, go Matilumia. Go pay out can bait hard. Winning ye are a queen Anna. Luda Aboma, ye should crit or a pian pian libido at Nintari a queen Anna with Jamaruka Palo Wamele. A thumb you yammy. Beniama a thumb you yammy. Suit down jin hema a thumb you yammy. Ame, ye jiboma a lolo de come a payad candy. Luda ye the board do ye mumma barb in a payad can a lolo mamma ho. And a better bureau, Mate Crimwen and Mali Pure Tare. Ye jee, suit down jin eh. A queen Anna ha, Palo chase any the lace or ya would de Mate Sashima. Tomorrow, a tea jam near a pity, and a session in the same. Tomorrow, dream near it, dream to pay out 1, 2, 3. Not a man so diga, Niji boma, then no chin on the myadi. Gong in bong night, chin on here, she lay me. Niji boma, she lut the myadi. Gong in bong night, she lully, she lay me. The penna so diga, Niji boma, then no nail dodi, the boy. Jin to ye suit down it. Down the miado, sudo go, gong in bona shiro mudo, ma in camiro di, pedo muleta. A jamuga, a jin a yenai loon, na uto udo di, ma in nama go, tawe, see we jai, to a yenai throw a lema, ma shi di, who may no mui. Ame chichi, dimabam yandale, so teach her not on jiba. Ni jine gongin, tue bido bay a chama, a lolo de lace, so yuni, yongji do suit down a chama, pit. Niji ne gong in her bay chama song the lay so ye, Yongji do suit down a chama song. Wow, hallelujah, amen. Mesui, then gong in low shazi chinisui, Niji and his suit down mulure. Niji ma pilo, gong in my pilome, Niji ma china in gong in male, china me. Amen. Ero, Luda, Niji ma ludaga, Pama melo puso in gong in my cuckoo pilamla. Mapilabu, Pajang is a luda ha, o soldier, a quaint anago. ปั้นสั่นท่าได้หลุขึ้นได้ไอ้ตัวจังอะจมารอญีจีมาบ่มาไม่ลุ่งเองก้องเงินมาเลยบ่มาลุ่งช้ําไม่ใช่มาหมดญีจีบ่มาจมารอดิอควินอานายูเลยพยาธิคินญีจีบ่มาอลุ่งลุบปาโกรออลุ่งลุบพ่อเองด้วยจนุตะกาพ่นไปเลยโลไม่เปียวผู้ส่วนญีจีมาบ่ผิดละมาหมดไอ้เท่มาบ่แลปาเลยส่วนอะชู่หลูเนี่ยสู้ตองจินอาจารย์ตีดิญ่ามาเสียมาสาราโฮไลลุสู้ตองจินอาจารย์ตีตัวละ Suit down in a jam with tea, young neck, gong him a low lama ho. Bianbio men on our cow. Suit down in the ya hoja go ja poo, young neck, gong him a piakin, a low lama ho. Yongji do the go right suit down my way, gong him a piakin, a low lama pita. Ame, a cho yongji do the suit down in a jango. They are horrid looted on my pinabian gong to be a hoarder deed. A mumu pongs and a series a tea din a hoarder. Suit down jin and jump hot that I suit down a little matimane. Suit down jin and jump thin a little lunine, suit down a little matimane.
Yongji Dure ha. The gate sit a man so down and so ye. Gong him at the gate payat can load up here. Pablo is a dejas up your habida. Nijiboma, china ne, young man the miadi. Gong him ma, china me. Nijiboma, she lut the miadi. Gong him up, she lome. Nijiboma, the board to be so down and so ye. Any alema nashime. Down the miado, sudo go. Gong him bone, she do mudo. Na e camino di. Pero muletel on your hare. Hallelujah. And jemore a quit anaga bama practice lo yamale. Jemore su down chin hema. A thumb you yame. Ame satin biru yungji duri jemore su down yame a chin yabi pite. Ame the lone to ware su down yame a chin yabi pite. The men no kicka a thin origa. Bajamulo a kakiri a myan shiri jama. Nimene samure. Madura pit the pimure. Korean mulos of you nimios only nyanzere. Yo yo nyanzere aram hobu. And yet, just set the kneeling in it at the data. Okay, chop down a ludia go mate machimpy powder. See, then a pian in it, old emma lure a shell at tail light. Julian, a yea, my lujo, I'm making a mobile mobile where he came at the gate, John Yara. Noire, de joe barret, noire, joere. Crean ego, a county, a shame at heart happy door, told that kind. Wow, a mumio the kneel and a yea, yes, a set. Tabemeli, Aunt Ozia Gowney. Any galama crea nigga. Geno tomorrow jump body. Geno tomorrow go quake up, babe, allo, summa down. The blue suit down in theater. Pedro a pan can be raw. Pedro will manage any matames or a chamber. The berry, a palo suit down in the lace way. Gemane to passage in it. The man would to a canny lay and get Nasali and a thumbsema. Todo miaro di jayalin, then ye the new tape, payad kindle, a tango lunle, a soyaro mudo, a shin, coro di gong im yeji, the modiama savi, to a yet on a she the miaro go panzino mudo, payad can pit on we, gorogale lumuro di abeja, yoyin, cut you jadani, luzuro di abeja, a chini jansi jadani, logi shimbiano di tayue, muma yashiro di le. Tara Payani Crito go Jamba Pule, Siweja I who goro di John Dawe, no apian biare taro mudini, hero me, pune pile mema savi, itrila amyo, deba amyo taro go, goro alo shiri da shame saga, leptin quake and mataro the mudamiani pujinga, bete pedo mudo taro me yeshugo, imunai Jamba Pule, Siweja. Okay, throw a pit man, a pit man, and Piao Bure, no? To make pass up your lace. Oh, Tara Pia. Yako car told you a change of chingo metal muba. And now you're a yin's aging. Let dog go send on me attention or taro, yeshu in Namaro up here. The male cana, and with a muro go pito, pissero musendry. Goro it juno the no go bet the yaro go yayans or hope your mammy jump game out the naro muba who suit down jai. Ame. Pelu suit down lady lani go mount maro. Goro, genoro gagway babi mabio, elo pinny rechi ma genoro. Ewing gali diago, ye wins wa horn I mammy a jow, go maza biba. The boa palace, through three a quin anna, through dee. Marua, through a chow bido at the shayama ho. Throughga a chee and needy alma. They are not below the circumstances. They are above the circumstances. A chain needed, pipia needed, a yari, a tama, through needles or through good routine. Then tomorrow, the carrier, a victim mindset, pitware. No, go go go, kayare bagajibe, a go go go, maru toa babi, and maru boaga malum cho nobu, maru a yan chow siya gown, mene mene, the gay pipia, a chain, and a ya jime, so you know, elumu kanzaya, my bitch, maru. I mean, tomorrow, Pianbiro Payas, a garden, Pian Labiro, tomorrow, Pianbiro Gigian, tomorrow, the Eddie Achini, the Tema, Song Shong Dome Durimaho. I mean, tomorrow, the Dominion Power, she do the Pete, tomorrow, Payakan, oh, soldier, a quit Anna, beat her. Hallelujah. I mean, Jama, Mace, Jama, Yongji, and Mace, Jama, Pura, the Boba Labiro, Jama, Yongji, the tension of winning all the thing of Pimbia, Baba Z, Jama, Tema, Tube, Kanzare, Payakan, Mace, and Jama, Mankan, and Niama, Nia, Yuze, Jene, Go, Go, Ange, Biro. Mamma Malone, I move. Mamma Jack and my dog, I out of me. I wrote time bureau to Ababi, and I don't meet Azuri or Kakero Mabe. I wrote Piazzi and below long Malays around you, which Maru Madriban, any a chinity, a tama, cocoa, cum, yeah. Ame, Maru the Editema,
Mason Shong Yang, Payad Gangaro, Ari Atama Tarare, Naro in the Kanema, a young lady, look by Quim Payad can beat Hare, Naroga, a chinny dema, Song Shong, made Dure Maho Yong de Macabu, Ari a chinny de Tema, Aumia made Dure Pieta. Babiolezo, Goro di a chinny de Tema, Genodo Hakor, Nangan no Jay Pia, a muro sound I made Dure Pipazi. Three suit on Jaga a yango. Yoshine, the men alone to go by, hallelujah. Pagumiare, three mindset gumiare. Throw below your dear a chain a gumiendele. Throw dear a chain a neat hema. Throw go throw below me in the lace, or a yaw, which maro dream yar upset. Throw go throw below me. Not a dear chain idiot, a tama she did do it. Amen. Oh, tomorrow the a quit anna, she beat a winning yama. The long to worry, Yongji Dureha, a chama, the long to worry, met a yet. The tomato, the little bit of the long to worry, Sure Kama, the Niarema, love you, met a yet up, Yojanam, ho. Sing along the long to worry, Pieta. Yongji Dure, Tioca Pitchin at the Mutioca, Inwage, and Etioca, Cowage, and Etioca, Kiyitwach, and Elumipianiram, ho. Through a son at the Kurebe, Pieta, and our ballis a crypto ye bono. Ten shabo yandra. Payad ke ewingeli de ya pianam poya and dwa. Three sana de long to worry, pite. Ame, Jama Yongji, Jamaro Yongji dure ha silo yame chenyao labi. Jamare sana de long to worry, piame chenyao bi. Jamaro de long to worry, pipido, eri a terema. Payad the kintama, go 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 badules, wa tibido, mateya be suit down yame chenyao bi pite. Ame, focus lo ya. Focus back. Bien biro jimaro ayon saya on payad gintama. A ye jire suit down ego sat and biro down ya. Bioa a ye jire suit down a sat and biro down ya. Ame, Maroko go go bdule, so thee biro meta ya ya. The den ego maro a piaule lo yame a chain ya be pite. Ame, Maro silo nino so ane go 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 bdule, so thee be meta ya ya me do de pite. Ame, hallelujah. A roku chain has suit down yame a chain pite. As a mamaku crew, can you set it and a sacoma de lobure, Yeshua, nga ingo lu, and you suit down ya ain who ye call woja let down who jans are ladi maholo. Gaha Camiro, a pure kid is the garfete. Pia the king at the thin over Brumunia Pisagian lay. Lu a mumu suit down a. Pioma lu a mumu suit down a. Ame, Pazanle, and his suit down jingabe. Dominion power go practice low nine and near up today. A quick anna go let way at thump you nine and near Beniale, suit down and near. A thin or Yongji dure alonga, every go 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 blueless or TB meta yet and nearga, Mijima, a piano lady go pissy and near up today. Hallelujah, hallelujah. A thin or a Mijima, a piano lay pissy lame. I mean, a thin or a ebio and a Mijima, bama, a piano lay pilla mamma ho. I mean, a thin or a satin beer suit down me so ye. Yongji dure need I much. Suit down me so ye. Jimari suit down jagat alone to water pime so ye. Jimari suit down jagat self center gani bro God center pilame so ye. Jimari tita a chain paid having need I'm a go ye a quit anna go sat demi suit down genema a thumb you may so ye. A piano lady me jima pila lame. Bioba, Maro sat demi a piano ya you may chain ya be. Amen. Tame. Suit down a kamale, a quaint anna, my body, suit down cheddy she. And he suit down jet down with Yeshu up your heart, shimmer the crew and can you chow on a conema. Then only suit down no car, Dadana ba loon needle, a chinny those the gar up here, a tetem mojani. Todurodi, Nyazo those the gar up here, Mimiro a lobby zomi who tem magi. Ho, Timaji, the Luria suit down, down mare. Tame Bama mea bure. Ha, as a suit down me, Mayara, she la. She de, dima biodare, tadana pa lurilu. Then you have a bio meso ye. To get simmane go away to rim home. Simmane payao theatre to rim home. And in luria bada ye the mare. A cha bada relo. Hala, a cha lurilo. A chini zagari, my bione. Suit down chetiaro, a yan la. Suit down chetty got a tat tat biore. The deed a comb over a chain to town biobaro, a chain de ya biobaro, holla, biore. Tell me any lum you biore. The go bala? Mababu. Hasuro down eh? The go? Mababu. She la. She de. Be a chain malay, so a queen anna mabare chain ma fit. A queen anna mababin eh? Suit down eh? Be they mababin eh? Suit down eh? Jimor suit down a sore a yaga, bada ye tone and sinla a yat the coot, a nene
suit down တယ်ဖယားသခင်ကိုဘယ်သူလဲဆိုတာမသိဘဲနဲ့ suit down တယ်အချင်းဤသောစကားတွေကိုအထက်ထက်မွတ်ဆိုပြီးတော့ suit down အဲ့ဒီ suit down ချက်တွေကအဖြေရလာမှာမဟုတ်ဘူးဖယားတကိုးတော့အလုပ်လုပ်မှာမဟုတ်ဘူးချို့လူတွေကရိုးသားပါတယ်ရိုးရိုးသားသားတောင်းတာပါဒါပေမဲ့သူတို့ရဲ့တောင်းတဲ့အရာဟာဘယ်သူ့ကိုတောင်းနေမှမသိဘဲနဲ့ကိုကိုကိုလည်းဘယ်သူမှမသိဘဲနဲ့တောင်းနေကြတဲ့လူတွေရှိတယ်။ဝမ်းနည်းစရာတိတ်ကောင်းတယ်။အဲ့ဒီဆူတောင်းချက်တွေကတော့အဖြေရမှာမဟုတ်ဘူး။ဒါပေမဲ့ဘေးဆူတောင်းချက်တွေကအဖြေရမလဲသိလား။ကိုဘယ်သူ့ကိုတောင်းလဲဆိုတာသိပြီ။ကိုကိုကိုဘယ်သူလဲဆိုတာကိုသိပြီ။ချင်းကတဲ့သူတွေကတော့အဲ့ဒီအဖြေကိုရားလိုက်မယ်။ဆူတောင်းတဲ့အခါမှာဖခင်သခင်ကဆူတောင်းခြင်းကိုအပြည့်ပေးမယ်ဆိုတာကိုယုံကြည်တဲ့သူတွေကဆူတောင်းတဲ့အခါမှာအပြည့်ကိုရလိမ့်မယ်။ဒါကြောင့်မို့ယေရှုကအခွင့်အာဏာနဲ့ဆူတောင်းခြင်းအကြောင်းကိုသင်ပေးတာဖြစ်တယ်။အချို့ခရစ်ယာန်တွေဆူလို့တောင်းတယ်ဒါပေမဲ့အပြည့်မရဘာကြောင့်လဲ။ကျမ်းစာထဲမှာမောရှေဆူတောင်းတဲ့အခါပင်လယ်နှစ်ချမ်းကွဲတယ်။ကျမ်းစာထဲမှာအေလိရှေဆူတောင်းတဲ့အခါတည်တဲ့လူပြန်ရှင်တယ်။အေလိယဆူတောင်းတဲ့အခါကောင်းငင်ကနေမီးကျလာတယ်။အေလိယဆူတောင်းတဲ့ခါမှလည်းသေတဲ့သူပြန်ရှင်တယ်ဟေရှာယဆူတောင်းတဲ့ခါမှရှင်ဘုရင်နောက်ထပ်အသက်၁၀နှစ်အသက်ရှင်ခွင့်ပြန်ရသွားတယ်ယောရှုဆူတောင်းတဲ့ခါမှကောင်းငင်ကနေကရက်သွားတယ်ဟေဇကိဆူတောင်းတဲ့ခါမှဖယားကင်ကတသိန်း၈,၅၀၀တော့လူရန်သူတွေကိုတစ်ချက်ထဲနဲ့တညတွင်ချင်းမှတက်ပေးတယ်death angel ကိုဆေလွတ်ပြီးတော့ယန်သူတက်လုံးကိုသေးစေတယ်ဘုရားသခင်ဒီ suit down ချက်တွေကဘာကြောင့်မလို့အလုပ်ဖြစ်ပြီးတော့ဘာလို့အချို့သော suit down ချက်တွေကအလုပ်မဖြစ်တာလဲဘာကြောင့်မလို့အချို့သောလူတွေရဲ့ suit down ချက်တွေကသေနေတာလဲဘာကြောင့်လဲဆိုတော့ယုံကြည်ခြင်းမပါတဲ့အတွက်ကြောင့်ဘာကြောင့်လဲဆိုတော့ဘုရားသခင်ဘယ်သူလဲဆိုတော့မသိတဲ့အတွက်ကြောင့်ဘာကြောင့်လဲဆိုတော့ကိုကိုကိုဘယ်သူလဲဆိုတာမသိတဲ့အတွက်ကြောင့်ဟုတ်တယ်အချို့သောဆူတောင်းချက်တွေကတော့အချိန်ရှိရယ်ဘုရားသခင်အချိန်ခွဲခန့်တာမှန်တယ်ဒါပေမဲ့အချို့လူတွေကအချိန်မရောက်တာမဟုတ်ဆူတောင်းတဲ့အခါမှာမှန်ကန်စွာမတောင်းတဲ့အတွက်ယုံကြည်ခြင်းနေပါတဲ့အတွက်ဆူတောင်းတဲ့အခါမှာဝေဝါးနေတဲ့အတွက်အခွင့်အာဏာကိုမသိဘဲနဲ့ယောရှုကနေကိုရစ်စီပါလို့သူမတောင်းမဲနဲ့အဲ့ဒီနေ့မှာကိုရောကျွန်ုပ်ကိုလုံခြုံခြင်းပေးပါလို့တောင်းခဲ့မယ်ဆိုရင်အဲ့ဒီနေ့မှာသူတိုက်ပွဲအောင်မှာမဟုတ်ဘူးမိစေနားလည်မလားကျွန်မပြောတာ It is really depend on your prayer သင်ဘယ်ဘာစုကိုတောင်းလဲဆိုတာတကယ်အရေးကြီးပါတယ်အချို့လူတွေကကိုတောင်းနေတဲ့စုကအစဉ်ပြေယုံလေးတောင်းနေပြီးတော့ရောက်ချင်တဲ့ဘဝကမီလီယံနာဖြစ်နေIt is really depend on your prayer. What are you praying for? Then badwa de ke taung ni da le maysue. Yoshua ni ni ma ni ko yet pho tu ma taung mae ne. Ko ro chinu ko long chong chin pe ma so phaya thakin tu ko long chong chin pe ma ba. Da mae tu ai ni ma ni ko yet sei de tamai twin ne lu tiao lo tu phit la ma ma ho. Na ro jamo ro ye su taung chin di. A khwin ana ne tin ko tin bdu le so ti bi tin taung ne phaya ga bdu le so ra ko ti bi do.တင်တောင်းမယ်ဆိုရင်တော့တင်ဟာမြေကြီးမှာနေတဲ့အခါမှာ you would do a great and mighty things တင်ဟာကြီးမြတ်တဲ့အမှုတွေကိုပြုရတူတယောက်ဖြစ်လာလိမ့်မယ် come on come on come on ကျမယုံကြည်တယ်မိတ်ဆွေကျမပြောမိတ်ဆွေနားလည်လိမ့်မယ်လို့ကျမယုံကြည်တယ်တင်ဟာတင်ရဲ့အခွင့်အာဏာဘာလဲဆိုတော့စတင်ပြီးတော့တည်ပြီးတော့လက်တွေစတင်ဆူတောင်းရမယ့်အချိန်ရောက်နေပြီဖြစ်တယ်ပြောပါအောင်လက်တွေစတင်ဆူတောင်းရမယ့်အချိန်ရောက်နေပြီHallelujah, Hallelujah, Amen. သူတို့တောင်းတဲ့အခါမှာသူတို့ပြောတဲ့စကားတွေကစကားပြောကောင်းလို့ဖခင်ဆူတောင်းချက်အပြည့်ပေးတာမဟုတ်ဘူး။ဒါပေမဲ့အဲ့ဒီပြောတဲ့စကားတွေမှာဘာပါလဲဆိုတော့သူတို့ရဲ့ယုံကြည်ခြင်းနဲ့သူတို့ကိုသူတို့ဘယ်သူလဲဆိုတာသိချင်းပါတယ်။ဥပမာအေလိယကကောင်းငင်ကနေမိချပေးဖို့ရန်တော့တောင်းတယ်။ဒါတကယ့်ကို bold prayer ဖြစ်တယ်။တကယ့်ကိုရဲရဲနဲ့ဆူတောင်းချက်တစ်ခုဖြစ်တယ်။ရှိမှာ prophet 850ရှိရယ်အဲ့ဒီ prophet 850ကကောင်းငင်ကနေမိခေါ်တယ်ဖယားမထူသူတို့ရဲ့ဘာလဖယားကိုခေါ်တယ်မထူဒါပေမဲ့သာရဖယားကိုအေလိယကခေါ်တဲ့အခါမှာတကယ်တော့ဒါသူ့ရဲ့ကြီးမားတဲ့စိန်ခေါ်မှုဒါပေမဲ့ तू ကလေ तू ကိုးကွယ်တဲ့ဖယားဘယ်သူလဲဆိုတာ तू သိတယ်အဲ့ဒီဖယားကသူ့ကို
အဖြစ်ပေးမယ်ဆိုတာကို तू ယုံကြည်တယ်အဲ့ဒီယုံကြည်မှုကသူ့ရဲ့အထဲထဲမှာရှိရဟာလေလုယာတင်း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 ဘာလို့ယုံကြည်လဲတင်းဘာဆုတောင်းတောင်းလဲကိုရစင်ပြေစီပါမငဲ့ယုံတမဲထောက်ပတ်မှာကျမတို့လိုပဲတောင်းနေလားစဉ်းစားပါစဉ်းစားပါအေလီယာကိုကြည့်ကြည့်ပါအေလီယာဒီကိုရမီးကိုချပေးပါကောင်းရင်နဲ့တိုက်ရိုက်မီးကိုချပေးပါချပေးတဲ့ရစ်ပလင်ကလေရေတွေအပြည့်လောင်းထားတဲ့ရစ်ပလင်ဖြစ်တယ်မီးလောင်းဖို့ဘလို့မှကောင်းရင်မီးချရဲဆိုတော့မှရေနဲ့တွေ့ချက်ချင်းမီးသေးသွားနိုင်တယ်တမင်အေလီယာကမဖြစ်နိုင်တဲ့အရာကိုတောင်းတာသူနဲ့ဖျားနဲ့ကြားတဲ့ယဉ်နိမှုရှိလို့ဟာလေလုယာဟာလေလုယာအရေးကြီးရယ်ဖျားတကင်းနဲ့အင်တီမာစီရှိဖို့လိုတယ်ဖျားဘာလို့လဲဆိုတော့ကျမတို့သိဖို့လိုတယ် bold prayer တွေကအလကားရောက်လာတာမဟုတ်ဘူးရှောက်ရှောက်ပြောတဲ့စကားတွေလည်းမဟုတ်ဘူးဖျားတခင်ဘာလို့လဲဆိုတော့သိချသူမြင်ဖူးလို့ဖျားတခင်ဘာလို့လဲဆိုတော့သူ့ရဲ့အထဲထဲမှာလုံးဝစိတ်ချမှုရှိလို့ဒီနှုတ်ကပတ်တော်ကိုသူသိလို့ဒီနေ့ကျမတို့ယုံကြည်သူတွေဒီနှုတ်ကပတ်တော်ကိုသိဖို့လိုအပ်တယ်ဒီနှုတ်ကပတ်တော်ရဲ့ဂတိတော်တွေပေးထားတဲ့ဖျားကိုသိဖို့လိုတယ်ဒီနှုတ်ကပတ်တော်ရဲ့ဂတိတော်တွေကိုသိဖို့ရန်အတွက်လိုတယ်ကျမတို့ရဲ့ပိုင်ဆိုင်မှုကျမတို့တို့ဖျားထားတဲ့အကျံစီတွေကဘာလဲဆိုတော့ကျမတို့သိဖို့လိုတယ်ဟာလေလုယာကျမတို့ဒီဖျားတခင်ရဲ့အကျွမ်းဝင်လာလေးလေးဖျားတခင်ရဲ့အလိုတော်ကိုသဘောပေါက်လာလေးလေးပဲအေလီယာသဘောပေါက်တယ်ဒါကြောင့်မို့ဒီ bold prayer ကို तू တောင်းနိုင်တာအဲ့ဒီပြင်ကျမတို့ဗာမြင်ရတယ်လဲဆိုလို့ရှင်ယေရှုခရစ်တော်လဲပဲ तू အသက်ရှင်တဲ့အချိန်မှာ तू တောင်းတဲ့စုတွေကလုံးဝ bold prayer တွေဖြစ်တယ်ယေရှုကသူ့စီကိုလူတယောက်ကလာတယ်နေမကောင်းမဲနဲ့လာတယ်ဆိုပါစို့ယေရှုကအဲ့ဒီလူကိုအိုးဖခင်သခင်တနာပါဖခင်ယေရှုပြုပါအဲ့လိုမျိုးတွေမပြောဘူးယေရှုကဘာပြောလဲဆိုလို့ရှင်အဲ့ရကိုစောင်းပြီးတော့ထပြီးလှမ်းသွားလို့ဟာလက်ချေသေးနေတဲ့လူပါဆိုနေမှအဲ့ရကိုစောင်းပြီးထပြီးလှမ်းသွားလို့တချိန်ဆိုယေရှုကဘာပြောလဲဆိုသင်အပြစ်ကိုလွတ်ပြီအဲ့လိုမျိုးပြောတဲ့အခါလူတွေကစိတ်ဆိုးတယ်။အော်မေသူ့ကိုသူအပြစ်လွတ်ပိုင်နေဖရားလူများထင်နေလားမသိဘူး။ဟာယေရှုကသူ့မှာအပြစ်လွတ်ပိုင်ခွင့်ရှိရဲ့ဆိုသူသိတယ်။သူရဲ့ခွင့်အာဏာကိုသူသိတယ်။အာမင်ဒါကြောင့်မကြည့်ပါ prayer နဲ့ authority ကအမြဲတွဲနေတာဖြစ်တယ်။သင်ဘသူလဲဆိုတာသင်သိရင်သင်ရဲ့ prayer ပုံစံလေးပြောင်းလဲလာလိမ့်မယ်။သင်ဆုတောင်းချက်တွေလေးပြောင်းလဲလာလိမ့်မယ်။ပြီးတော့သင်လည်းတကယ်ဆုတောင်းလာလိမ့်မယ်။အကျိုးလူတွေဘာလို့ဆုမတောင်းသေးတာလဲဆိုတော့ကိုယ်အခွင့်အာဏာကိုဘာလဲမသိသေးလို့။အဲ့တော့ယေရှုကတချိန်မှဆိုရင် तू တရားဟောတဲ့အခါမှာနော်ကျမနဲ့အတူဖတ်စီခြင်းနဲ့ရှမာကုတ်ခရစ်ဝင်ခန်းကြီးတဲ့အငယ်27 22မှာကပ်ပီရနောင်မျိုးတို့သွားကြစဉ်ဥပုံနေ၌ကိုတော်သည်ချက်ချင်းတရားစရဲ့သို့ဝင်၍ဆုံးမဩဝါဒပေးတော်မူ၏ပရိသတ်တို့သည်ဆုံးမဩဝါဒပေးတော်မူခြင်းကိုအလွန်အံ့ဩကြ၏အကြောင်းမူကားကြမ်းပြုတ်ဆရာနီးတူမဟုတ်အစိုးရသောသူကဲ့အစိုးရသောသူနီးတူဆုံးမဩဝါဒပေးတော်မူ၏ယေရှုသည်တရားဟောတဲ့အခါမှာကြမ်းပြုတ်ဆရာတွေလို့ဆရာတယောက်အနေနဲ့ဟောတာမဟုတ်အခွင့်အာဏာရှိတဲ့လူတယောက်ကဲ့သို့ဟောတယ်ဒါတိတ်စိတ်ဝင်စားစရာကောင်းတဲ့ကိစ္စဖြစ်တယ်အခုခေတ်မှာတရားဟောစရာတွေအများကြီးရှိတယ်ယေရှုကတရားဟောစရာလို့ဟောတာမဟုတ်ဘူးလေအခွင့်အာဏာသူ့ကိုယ်သူဘယ်သူလဲဆိုတာသိပြီးတော့ဟောတာအဲ့ဒီတရားဟောတဲ့လူတွေဒီထဲမှာနော်ကြီးရှုနေတဲ့လူတွေရှိမှာပါကျွန်မအားပေးခြင်းလဲစံစာကိုစာပဲကြည့်ပြီးတော့မဟောပါနဲ့ကိုယ့်ကိုယ်ဘယ်သူလဲဆိုတာသိပြီးတော့ဟောပါဒီကျမ်းစာရဲ့အရှင်သခင်ဘယ်သူလဲဆိုတာသိပြီးတော့အဲ့သခင်နဲ့တင်တဲ့ဂျားတွေကဆက်ဆံရဲ့ဘယ်သူလဲဆိုတာကိုသိပြီးတော့ဟောပါယေရှုရဲ့ဟောပြောမှုတွေကတကယ်အခွင့်အာဏာပါလာတယ်ဆိုတာသိတယ်အခွင့်အာဏာပါတယ်ဆိုတာဘာလဲ तू ပြောရင်ပြောတဲ့အတိုင်းဖြစ်မယ်ဆိုတာလူတွေကအထင်မှခံစားလို့ရဘာဖြစ်လို့လဲဆိုဒီဒီပြောလိုက်တဲ့အရာတွေကစကားပဲမဟုတ်ဒီပြောလိုက်တဲ့အရာတွေကဖြစ်ကိုဖြစ်လာမှာဖြစ်အောင်လုပ်နိုင်တဲ့အစွန်းတကူကလည်းအဲ့နောက်မှာပါတယ်ဆိုတာလူတွေကခံစားလို့ရတယ်Hallelujah. Amen. ဒီနေ့ဖခင်သခင်ကဒီနေ့အခွင့်အာဏာနဲ့စတင်ပြီးတော့အလုံးလုံးတဲ့သူတွေကျမတို့ကိုဖြစ်စေခြင်းနဲ့ယေရှုခရစ်တော်ကဲ့သို့ Hallelujah. အခွင့်အာဏာပြောပါဦးငါ့ကိုဖခင်အနင်းထားတဲ့အခွင့်အာဏာငါသိဖို့လိုအပ်တယ်။ Amen. စတင်ပြီးတော့အဲ့ဒီအရာကိုချိန်ညာဖို့လိုအပ်တယ်။အဲစတင်ပြီးတော့အဲ့ဒီအရာအတိုင်းဆုတောင်းဖို့ရန်အတွက်လိုအပ်တယ်။ Amen. တရက်မှာတပည့်တော်တွေနဲ့အတူခရီးသွားတဲ့အချိန်မှာမုန်တိုင်းတိုက်တယ်။မုန်တိုင်းတိုက်တဲ့အခါမှာတပည့်တော်တွေကစိုးရိမ်ယေရှုကအိတ်နေတာသွားနှိုးပဲကိုရောကျွန်တို့ကိုကဲပါ
အဲ့လိုမျိုးပြောတဲ့ခါယေရှုကဘာပြောလဲရှင်မာကုခရစ်ဝင်ခန်းကြီးလေးငွေ39မှာကိုရိုဒီထ၍တိတ်ဆိတ်ငြိမ်ဝတ်စွာနေဟုလေနှစ်ပင်လေကိုစုံးမတော်မူသဖြင့်လေဒီငြိမ်၍အလွန်သာယာလေ၏ယေရှုထပြီးတော့သူ၏ဆုတောင်းခြင်းကအစိုးရတဲ့လူတယောက်ကဲ့သို့အခွင့်အာဏာရှိတဲ့လူတယောက်ကဲ့သို့အမိန်ပေးတာဖြစ်တယ်အာမင်ပြောပါအမိန်ပေးတယ်ဟာလေလုယာယေရှုဆုဆုတောင်းပြီးတော့အိုးဖခင်သခင်ဒီကိစ္စကတော့မလွယ်ပါဘူးကိုရောမဆပေးပါဒီလူတွေသေရင်တော့တနာပါတယ်ယေရှုလိုမပြောအမိန်ပေးတယ်လေးညိတ်ရက်ညိတ်တဲ့ချင်းရှိစေယေရှုအမိန်ပေးသူရဲ့အခွင့်အာဏာကိုဆူတောင်းခြင်းအဖြစ်ကြီးညာပြောထုတ်ခြင်းအဖြစ်ယေရှုအလိုလိုတာဖြစ်တယ်။ဟာလေလုယာ။ယေရှုရဲ့ဆူတောင်းခြင်းယေရှုရဲ့တရားဟောခြင်းတွေကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်အခွင့်အာဏာနဲ့အလိုလိုတယ်ဆိုတာကိုပဲကျွန်တော်တို့တွေ့မြင်ရတယ်။ဒါကြောင့်တပည့်တွေကပြောတယ်လေနှစ်ပင်လေဒီသူဤစကားကိုနားထောင်ပါသည်တကား။ဘဘာဝပဝင်းခြင်းကြီးရအခွင့်အာဏာကိုနားအခွင့်အာဏာရှိတဲ့သူကိုနားထောင်ရတယ်မိတ်ဆွေသင်တဲ့ကျမလည်းအခွင့်အာဏာရှိတဲ့သူတွေဖြစ်တယ်ကျမတို့တွေရဲ့ယုံကြည်ခြင်းနဲ့ကျမတို့ကိုဖျားပေးထားတဲ့အခွင့်အာဏာကိုသိပြီးတော့အလုပ်လုပ်မယ်ဆိုရင်သဘာဝပတ်ဝန်းကျင်ကြီးကနားထောင်လာရမှာဖြစ်တယ်ဥညွတ်လာရမယ်လေတွေမုံတိုင်းတွေဥညွတ်လာရမယ်အာမင်အာမင်ဟာလေလုယာကျွန်မနဲ့အတူဝင့်ခံပါဦးအခွင့်အာဏာရှိတဲ့သူကိုတဘာဝကဝင့်ခံလာရမယ်ဒါပေမဲ့အခွင့်အာဏာရှိတဲ့သူကအခွင့်အာဏာကိုအသုံးပြုမှုလိုအပ်တယ်ဟာလေလုယာအဲ့တော့အခွင့်အာဏာရှိတဲ့ဆုတောင်းခြင်းရဲ့နောက်ကွယ်မှာဘလို့လှုပ်ဝက်ချက်တွေရှိလဲဆိုရင်နံပါတ်၁အနေနဲ့ကတော့အခွင့်အာဏာကိုသင်ကအသုံးပြုခြင်းနဲ့ဆိုရင်ဥပမာနိုင်ငံတနိုင်ငံမှာတောင်မှအခွင့်အာဏာရှိတဲ့လူတယောက်ဖြစ်ချင်တယ်ဆိုရင်ဘာလို့နားလဲရတယ်လဲဆိုတော့ဥပဒေကိုနားလဲရတယ်ဥပဒေကိုနားမလဲဘဲနဲ့တော့ငါအခွင့်အာဏာရှိတဲ့လူเนาะငါအားလုံးကငါခိုင်းတာလုပ်ရမယ်ဆိုပြီးလုပ်လို့တော့မရဘူးဥပဒေအရာပဲလုပ်လို့ရမယ်တင်းအတင်းဘလို့အခွင့်အာဏာပဲရှိရှိโอเคဥပဒေရဲ့အထက်မှာဘယ်သူမှရှိလို့မရဒီလိုပဲဒါနိုင်ငံတနိုင်ငံမှာတောင်မှဒီလိုဆိုရင်ဖခင်ရဲ့နိုင်ငံမှာလည်းဒီတိုင်းပဲငါအခွင့်အာဏာရှိတဲ့သူငါကျန်းစာဘာမှနားမလဲပဲနဲ့ငါပါဇက်ကဝင်ခံကျင်တာဝင်ခံမယ်ရမလားမရဘူးပောက်ကရမလုံးနဲ့ဖခင်ကျန်းစာမှာတည်းကပြောထားပြီးသားသင်တို့ဒီငါနိုင်တီးပဲငါစကားဒီသင်တို့နိုင်တီးလင်းသင်တို့ဒီတောင်းကျင်သမ ्या ကိုတောင်းရရကြလိမ့်မယ်โอเคသင်တို့ဒီငါစကားနားမထောင်မဲနဲ့ကြိုက်တာတောင်းကြီးတောင်းကျင်သမ ्या ရကြလိမ့်မယ်လို့မပြောထားဘူးအာမင် about တိရမလဲဥပရေတာကိုတိရမယ်ကျမတို့ကဖခင် principle ကိုတိဖို့လိုအပ်တယ်နှုတ်ကပတ်တော်ကိုနာခံဖို့လိုအပ်တယ်နှုတ်ကပတ်တော်ရဲ့အထက်မှာဘယ်သူမှရှိလို့မရအောင်နှုတ်ကပတ်တော်ကိုစန့်ကျင်ပြီးအသက်ရှင်ပြီးတော့တောင်းကျင်သမ ्या ကိုတောင်းလို့မရအောင်နှုတ်ကပတ်တော်အတိုင်းမတောင်းမဲနဲ့အခြားဟာတွေကျွန်တော်တောင်းနေလို့မရအောင်ဖျားစကားကိုနာခံဖို့လိုတယ်အတင်းဒီအခွင့်အာဏာရှိတဲ့လူတယောက်ဖြစ်ချင်တယ်ဆိုရင်တင်းအခွင့်အာဏာကိုတင်းသိရမယ်တင်းအခွင့်အာဏာဒီဘလို့အလုပ်လုပ်လို့ရလဲဆိုတော့ဒီနှုတ်ကပတ်တော်ကိုသိရမယ်ဟာလေလုယာအချို့လူတွေခုနကတော့အယံပျော်တယ်နော်အခွင့်အာဏာရှိတဲ့လူဖြစ်တယ်ဟာလေလုယာဆိုအယံပျော်တယ်တမန်တော်အခွင့်အာဏာရဲ့နောက်ွယ်ကလှုပ်ဝှက်ချက်ကိုတည်ရတော့တိတ်ပြီးတော့မပျော်နိုင်တော့ဟမ်ကျန်းစာဖတ်မယ်ဟုတ်လားဟမ်ကျန်းစာကိုလေ့လာမယ်ဟုတ်လားနှုတ်ကပတ်တော်ကိုဝင်ခံမယ်ဟုတ်လားကိုဝင်ခံခြင်းနဲ့ဝင်ခံလို့မရဘူးလားကောင်းမလေးချောချောငါရပြီယေရှုနာမနဲ့တိမ့်ပိုက်တယ်ဝင်ခံလို့မရဘူးလားမရဘူး no okay okay နှုတ်ကပတ်တော်အတိုင်းဝင်ခံဖို့လိုတယ်နှုတ်ကပတ်တော်ကိုသိဖို့ရန်တော့လိုအပ်တယ်ဟာလေလုယာအာမင်ကျမတို့ကဂျေဇုတော်ကဘာလဲဆိုတော့ဒုတိယအနေနဲ့ဒုတိယအနေနဲ့အခွင့်အာဏာရဲ့နောက်ွယ်မှာဘာရှိလဲဆိုတော့သူကဖခင်ရဲ့စကားကိုနာခံမှရမှာဖြစ်တဲ့အတွက်ကျမတို့လူသားအလုံးကမပြည့်စုံဘူးဖြစ်တယ်ကျမတို့ဖခင်ရဲ့စကားကို 100%မနာခံနိုင်ကျမတို့ဇာတိရကျမတို့ကိုယ်ခန္ဓာကဖျားစကားကိုလိုက်နာဖို့ရန်အတွက်မတက်နိုင်ဒါပေမဲ့ဂျေဇုတော်ကပါလဲဆိုတော့ယေရှုခရစ်တော်ကကျမတို့ကိုယ်စားနာခံတော်သူဖြစ်တယ်
ယေရှုခရစ်တော်ကမြေကြီးကိုဆင်းလာပြီးတော့ခမည်းတော်ရဲ့အလိုအားလုံးကိုပြည့်စုံစေတော်သူဖြစ်တယ်။ဒါကြောင့်ဖခင်ကဗြေညင်ဖွဲ့တဲ့အခါမှာခရစ်တော်ကကျမတို့ရဲ့ကိုယ်စားခမည်းတော်နဲ့ဗြေညင်ဖွဲ့တော်သူဖြစ်တယ်။ဟာလေလုယာ။ဖခင်ကသိတယ်ကျမတို့နဲ့ဗြေညင်ဖွဲ့ရင်ကျမတို့က၁၀ရက်လောက်တော့နာခံပြီးတော့၁၁ရက်မြောက်နေ့ဆိုဖောက်မယ်ဆိုတာဖခင်သိတယ်။အဖခင်ကကျမတို့နဲ့ဗြေညင်ဖွဲ့တဲ့အခါမှာယေရှုကို medium ဂျာမာကိုစားပြုတ်ပြီးတော့ဗြေညင်ဖွဲ့တယ်ဘာလို့လဲဆိုယေရှုကပဲပြည့်စုံတော်သူဖြစ်လို့ယေရှုခရစ်တော်ကပဲပြည့်စုံတဲ့အတွက်ယေရှုကကျမတို့အတွက်ခမည်းတော်ရဲ့ရှေ့မောက်မှာဖြောင့်မတ်တော်သူယေရှုကကျမတို့အတွက်ခမည်းတော်ရဲ့ရှေ့မောက်မှာနာခံတော်သူဖြစ်တယ်ဒုတိယအနေနဲ့ကျမနဲ့မိတ်ဆွေတို့ကျမတို့အားလုံးကဖခင်ရဲ့ရှေ့ကိုလာတဲ့အခါမှာအခွင့်အာဏာရှိသောသူတယောက်အနေနဲ့ဘလို့ကြောင့်ဖြစ်နိုင်တယ်လဲဆိုတော့ခရစ်တော်ဖျားကိုမိခိုသောကြောင့်သာဖြစ်နိုင်တယ်။ရောပါအောင်ဘာကြောင့်ဖြစ်နိုင်လဲ?ယေရှုခရစ်တော်ကိုမိခိုသောအဖြစ်ဖြစ်နိုင်တယ်။ကျမတို့ရဲ့ဇာတိစူးစားအားထုတ်မှုအဖြစ်ဆိုရင်တော့ကျမတို့ရဲ့အခွင့်အာဏာမရှိနိုင်ပါဘူး။ဒီနေ့ရှိပြီးတော့နောက်နေ့ဆိုမရှိနိုင်တော့ကျမတို့ရဲ့ဒီခွင့်အာဏာ practice လုပ်ဖို့ရန်အတွက်မပြည့်စုံနိုင်ဘူးအရင်ချင်းမပြည့်မီနိုင်ဘူးတခါတည်းယာဒူးကနေကြသွားလိမ့်မယ်ယာဒူးပြုတ်သွားမယ်ဆာရမဏေကသွေးဆောင်တဲ့နောက်မှာပါသွားရင်ယာဒူးပြုတ်သွားလိမ့်မယ်ဒါမကျေးဇူးတော့ပါလေယနေ့ခရစ်တော်အားဖြင့်ခရစ်တော်ရဲ့နာခံခြင်းကိုကျမတို့ရဲ့နာခံခြင်းလို့ခမည်းတော်အမြင်တယ်ဟုတ်တယ်ဓမ္မဟောင်းမှာတော့ပြည့်စုံတဲ့လူတွေကပဲဖခင်နဲ့မိတ်ဆွေဖြစ်လို့ရတယ်ဒါပေမဲ့ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ကျမတို့ဒီဖြောင့်မတ်ခြင်းကိုရရှိတော်ကြောင့်ဖခင်မိတ်ဆွေဖြစ်ခွင့်ရတယ်ဟာလေလုယာခရစ်တော်ဖခင်ပေးတဲ့ဖြောင့်မတ်ခြင်းကိုကျမတို့ဒီပိုင်ဆိုင်ခွင့်ရတယ်ဒါကြောင့်ယေရှုကပြောတယ်သင်တို့ဒီမြေကြီးမှာသုံးတစ်ခုသောစုကိုတောင်းရင်ငါဤနာမကိုအမိပြုတ်ရဲတောင်းကြလောတောင်းသမျှသောစုတော်ကိုရကြလိမ့်မယ်ဟာလေလုယာအာမင်အဲ you know ကျွန်မဖတ်စီခြင်းနဲ့ရှင်ရှင်ဟန်ခရစ်ဝင်ခန်းကြီး14အငယ်73 74မှာသင်တို့ဒီငါဤနာမကိုအမိပြုတ်လျက်စုတောင်းသမျှအတိုင်းငါပြုတ်မည်အကြောင်းမူကားခမည်းတော်သည်တားတော်အပြင်ဘုံထင်ရှားခြင်းရှိမည်အကြောင်းသည်သင်တို့ဒီငါဤနာမကိုအမိပြုတ်ရဲ့တစုံတစ်ခုသောစုကိုတောင်းနေတောင်းသည့်အတိုင်းငါပြုတ်မည်အာမင်ဘုသူနာမ၌ကျမတို့ကအခွင့်အာဏာရှိတာလေယေရှုခရစ်တော်ရဲ့နာမအပြင်ဟာလေလုယာအာမင်မိစစ်တဲ့ကျမဟာမပြည့်စုံပြီမဲ့ယေရှုရဲ့နာမကြောင့်ယေရှုအပြင်ကျမတို့ကအခွင့်အာဏာရှိတော်သူတွေဖြစ်လာတယ်ကျမနဲ့တူဝန်ခံရအောင်ယေရှုအပြင်ငါအခွင့်အာဏာရှိတော်သူဖြစ်တယ်။အဲဒီမှာကျမတို့ဖခင်ရဲ့ရှေ့မှာကိုလာတဲ့ကစုတောင်းတဲ့ကကျမတို့ရဲ့ပြည့်စုံခြင်းနေနဲ့မလာနဲ့ယေရှုရဲ့အသွေးတော်ကိုအမိပြုပြီးတော့လာပါ။ Oh Jesus, thank you for your blood. ကိုရောရဲ့အသွေးတော်အပြင်ကျွန်တော်ကိုစင်ကြယ်ပေးလို့ယေရှုတင်နေ။ကျမတို့ပြုမိခဲ့တဲ့အပြစ်တွေကိုဝန်ချတောင်းပန်ပါ။ယေရှုခရစ်တော်ရဲ့အသွေးတော်အပြင်ကျမတို့စင်ကြယ်စေပါ။ထို့အခါမှာဖခင်တော်ရဲ့ရှေ့မှာရေးဝွင့်စွာနဲ့ကျမတို့အခွင့်အာဏာနဲ့စုတောင်းလို့ရပြီဖြစ်တယ်။အာမင်ပြောပါအောင် I'm cleansed by the blood of Jesus အာမင်ကျွန်တော်ဒီယေရှုရဲ့အသွေးတော်အပြည့်တန့်ရှင်းတော်သူဖြစ်တယ်အာမင်ယေရှုရဲ့နာမကြောင့်တောင်းတမျှမှသင်အခွင့်အာဏာရှိလာတယ်ယေရှုနာမကြောင့်ကျမ်းမာတယ်ယေရှုနာမ၌လွတ်မြောက်ပြီးကျွန်တော်တောင်းလို့ရတယ်ကျွန်မရဲ့နာမ၌တောင်းတာမဟုတ်ဘူးဆဲမဆာရာ၏နာမအပြည့်ကျမ်းမာပြီဆိုရင်တော့ဘယ်သူမှကျမ်းမာခြင်းမကျမ်းမာမှာကျွန်မကောင်းတဲ့နေ့ရှိရမကောင်းတဲ့နေ့ရှိဒါပေမဲ့ယေရှုနာမ၌ဆိုရင်တော့ယေရှုကအမြဲတမ်းကောင်းတယ်ယေရှုက perfect sacrifice ဖြစ်တယ်ခမည်းတော်လက်ခံတဲ့ပြည့်ပြည့်စုံတဲ့ရစ်ဖြစ်တယ်ခမည်းတော်မြေကြီးမှာအလုပ်လုပ်လို့ရအောင်စဉ်သက်နေရယူလို့ရအောင်တန့်ရှင်းတဲ့ရစ်ကောင်ကယေရှုခရစ်တော်ပဲဖြစ်တယ်အဲဒါကြောင့် in Jesus name be healed in Jesus name be free in Jesus name set free လို့ကျွန်တော်တောင်းလို့ရတာဖြစ်တယ်အာမင်ပြောပါငါတောင်းရဲတယ်ယေရှုနာမ၌တောင်းတာမို့လို့ကိုယ်နာမ၌ကိုယ်ဆိုရင်တောင်းရဲမှာမဟုတ်ကိုယ်တော်ကျွန်တော်ကိုကြည်ပါဆိုရင်တင့်ကြည်ခြင်းတဲ့ကွာမှမရှိဘူး။ဒါပေမဲ့ယေရှုကိုမြင်ပါကိုတော်ယေရှုရဲ့အသွေးတော်ကိုမြင်ပါခမည်းတော်ကြည်ခြင်းစိတ်ရှိရယ်။ဟာလေလုယာ။အာမင်ယေရှုရဲ့နာမောက်အမိပြုတ်တာဖြစ်တဲ့အတွက်ကြောင့်
ယေရှုရဲ့နာမကိုသင်တဲ့ကျမကယုံကြည်တာဖြစ်တဲ့အတွက်ကြောင့်အဲ့မှာသင်ရေရှုကိုယုံကြည်ဖို့အရင်အရေးကြီးတယ်။ယေရှုရဲ့နာမကိုခိုလုံဖို့လိုအပ်တယ်။ယေရှုကိုမခိုလုံဘဲနဲ့တကိုးပါတဲ့ဆုတောင်းချက်ကိုတောင်းဖို့ဘလို့မှမဖြစ်နိုင်ဘူး။နံပါတ်3အနေနဲ့ကျွန်မတို့ဒီအခွင့်အာဏာရှိတဲ့ဆုတောင်းခြင်းထဲမှာကျွန်မတို့ဘာကြောင့်သွာလာနိုင်တယ်လဲဆိုရင်ပထမတစ်ခုကသင်က loss ကိုတည်တော့ကြောင်းဥပဒေကိုသင်တည်တော့ကြောင်းဖြစ်တယ်။အာမင်။ကျွန်မနှုတ်ကပတ်တော်ကျွန်မတို့ချက်ဖို့လိုတယ်။ကျွန်မပြောမယ်နော်။သင်ဒီနှုတ်ကပတ်တော်မတည်တဲ့ပြည့်သင်ရဲ့ဆုတောင်းခြင်းမတိုးတက်နိုင်ဘူး။ကျမချစ်လို့ပြောပြတာနှုတ်ကပတ်တော်ဖတ်ပါဘာလို့လဲဆိုတော့အချို့လူတွေကယမ်းပြီးယုံတာသူတို့ယုံတာတွေအမှားတွေဖြစ်နေမကြမ်းမာနိုင်ဘူးဖခင်ကျမကိုပျောက်ပေးမှာမဟုတ်ဘာကြောင့်သူတို့ကယုံလဲဆိုတော့သူက loss ကိုမသိလို့ဥပဒေကိုသူမသိဥပဒေမှာကျမ်းမာခြင်းက by his stripe we are healed လို့ပြောထားတယ်သူခံခဲ့ပြီးတော့ danger တော်များအပြင်ကျမတို့ဒီကျမ်းမာလေးရရှိပြီလို့ပြောတယ်အဲ့ဒီအခွင့်အာဏာကိုကျမတို့သိမှပဲတောင်းလို့ရမှာဖြစ်တယ်အာမင်အချို့လူတွေနှုတ်ကပတ်တော်မသိတဲ့အခါမှာမတောင်းနိုင်ဘူး။ Okay ဒုတိယအနေနဲ့ယေရှုရဲ့အသွေးတော်တတိယအနေနဲ့အရေးကြီးရဲ့အဲ့ဒါဘာလဲဆိုတော့ဖခင်သခင်ရဲ့တကူတော်ကကျမတို့ရဲ့အထင်းမှရှိတာဖြစ်တဲ့အတွက်ကျမတို့ဒီတကူပါတဲ့ဆုတောင်းချက်တွေကိုတောင်းနိုင်တယ်။မိတ်ဆွေသင်သိလား။တင့်ရဲ့အထင်းထဲမှာတင့်ရဲ့အထင်းထဲမှာကိုကတကူပါတဲ့တကူရှင်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ရှိနေ He is powerful He is awesome He is mighty သူကဘာမဆိုတဆွမ်းနိုင်တဲ့အရှင်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဖရားသည် powerful ဖြစ်တယ်သူရဲ့ဆုတောင်းချက်တွေကလည်း powerful ဖြစ်တယ် Do you know သူဟာတင့်ရဲ့အထဲကနေဆုတောင်းနိုင်တယ်ဆိုတော့မိတ်ဆွေသိလားတန်ရှင်သောဝိညာဉ်တော်မိတ်ဆွေကိုအသုံးပြုပြီးတော့ဆူတောင်းနိုင်တယ်။အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ praying in other tongues လို့ခေါ်တယ်။အခြားသောဘာသာစကားနဲ့ဆူတောင်းခြင်းလို့ခေါ်တယ်။ဝိညာဉ်ဘာသာစကားနဲ့ဆူတောင်းခြင်းတန်ရှင်သောဝိညာဉ်တော်နဲ့အတူဆူတောင်းခြင်းလို့ခေါ်တယ်။ကျမတို့ဒီအဲ့ဒီအခွင့်ကိုပိုင်ဆိုင်ထားသောသူတွေဖြစ်တယ်။ hallelujah hallelujah why we can pray with authority ဘာကြောင့်ကျမတို့ဒီအခွင့်အာဏာနဲ့ဆူတောင်းနိုင်တယ်လဲဆိုကျမတို့အထဲထဲမှာတန်ရှင်သောဝိညာဉ်တော်ရှိတော်ကြောင်ဖြစ်တယ်။ဒီနေ့ကျမတို့ကလေအဲ့ဒီအရာကိုမြင်ကြည့်ပါနော်။တင့်ရဲ့အထဲထဲမှာတကယ် dynamic power dynamite power လိုမျိုးတကူးရှိတဲ့တန်ရှင်သောဝိညာဉ်တော်ကနေရာယူနေတာဖြစ်တဲ့အတွက်သူဆူတောင်းတဲ့အခါမှာကြီးမြတ်တဲ့ဆုတွေကိုသူဟာတောင်းတယ်။သူကခမီးတော်ရဲ့နှလုံးကိုနားလေတော်သူဖြစ်တယ်။ကိုရိန္သုအော်ရက်စာပထမဆောင်မှာပြောတယ်။ဘသူကဖခင်ရဲ့စိတ်နှလုံးကိုနားလေနိုင်လေ။ဖခင်သခင်ရဲ့ဝိညာဉ်တော်မှတပါးဘသူကဖခင်ရဲ့စိတ်နှလုံးကိုနားလေနိုင်တယ်လေ။အဲ့တော့ဖခင်သခင်ဝိညာဉ်တော်ကဘသူလဲတန်ရှင်သောဝိညာဉ်တော်ပြောတာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်သည်ဖခင်ရဲ့နှလုံးသားကိုနားလေတော်သူဖြစ်တယ်။ Wow. He has revelation.ဖခင်ရဲ့ heartbeat ကိုနားလေတယ်ဖခင်သခင်နှလုံးသားရဲ့ယဉ်ခုန်တန်ကိုနားလေတယ်ဘလို့စုကိုတောင်းရမယ်ဆိုတော့တန်ရှင်သောဝိညာဉ်တော်တည်ထိုတန်ရှင်သောဝိညာဉ်တော်ကိုယားထားတဲ့ကျမတို့ယေရှုကိုယားတဲ့အခါမှာဝိညာဉ်တော်ကိုယားလာတယ်ထိုဝိညာဉ်တော်နဲ့မိတ္တဟာယတန်ဖွဲ့လာတဲ့အခါတန်ရှင်သောဝိညာဉ်တော်ရဲ့ခြားသောဘာသာစကားကိုတည်ပြောထုတ်တဲ့အခါမှာတည်ရဲ့အထဲထဲမှာလေမိတ်ဆွေတကူပါတဲ့ဆုတောင်းချက်တွေကိုကျမတို့ဟာတောင်းနိုင်လာတာဖြစ်တယ်အာမင်အာမင်ဒါကြောင့်ကျွန်မတို့ဒီအခြားသောဘာသာစကားနဲ့များများဆုတောင်းဖို့ရန်အတွက်လိုတယ်အခြားသောဘာသာစကားနဲ့ဆုတောင်းခြင်းက unlimited divine power ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဒီ unlimited divine power ကို access လုပ်ပေးတဲ့သူဖြစ်တယ်ကျွန်မတို့ရဲ့ဘဝအထဲမှာအတိုင်းရှိမဲ့တဲ့တကိုးနဲ့ပြည့်ဝတဲ့ဆုတောင်းချက်တွေကိုဝိညာဉ်တော်အားဖြင့်တောင်းနိုင်တယ်But are we praying? ကျမတို့ကတည်ယုံမဲမရဘူး။ကျမတို့တကယ်ကိုယ်တိုင်ဆူတောင်းရလား။ဝိညာဉ်တော်အကြောင်းကျမတို့တည်နေယုံနေမရဘူး။ဝိညာဉ်တော်ဖခင်နဲ့အတူတကယ်ဆူတောင်းနေရလား။အချို့လူရဲ့ဝိညာဉ်တော်အကြောင်းတည်တယ်။ကျမခုနပြောသလိုပဲ။ဝိညာဉ်တော်အကြောင်းကြားဘူးတယ်။ဆရာဂျောရှုဝါတင်တာကြားဘူးတယ်။ဆရာဇော်လေးအောင်တင်တာကြားဘူးတယ်။ဆရာမဆာရာတင်တာကြားဘူးတယ်။ဆရာမရေနုတင်တာကြားဘူးတယ်။ဆရာဒေးဗစ်လာတင်တာကြားဘူးတယ်။ဟိုဆရာတင်တာကြားဘူးတယ်။အင်္ဂလိပ်လိုတင်တာလည်းကြားဘူးတယ်။ဂရိလိုတင်တာကြားဘူးတယ်။ဟေဗျတင်းနေဘလို့ပဲကြားဘူးကြားဘူး။အဲ့ဒီဝိညာဉ်တော်ကိုတင်တိယုံနေမရဘူး။ဝိညာဉ်တော်နဲ့မိတ္တဟာယဖွဲ့ဖို့လိုတယ်။ဝိညာဉ်တော်နဲ့အတူဆုတောင်းဖို့ရန်အတွက်လိုတယ်။ You have to pray in other tongue. အခြားသောဘာသာစကားနဲ့ဆုတောင်းဖို့လိုတယ်။ကျွန်တော်
တို့ဒီအုံနောက်ဆိုတဲ့နေရာမှာပဲအဲ့ဒီ information တွေရက်နေဘာလုံးမှမဖြစ်ဘူးဒီ heart ဆိုတဲ့နှလုံးသားတွေကိုယောက်လာပြီးတော့ action ဆိုတဲ့နေရာမှာယောက်လာမှပဲအလုတ်ဖြစ်လာမှာမိတခုက power source တွေအလုံးကနှစ်စစ် line ထဲမှာအကုန်ရှိတယ်ဒါပေမဲ့ခလုတ်မဖွင့်ရင်မိလင်းမှာမဟုတ်ဘူးဒီလိုပဲကျမတို့ဗစက်မဖွင့်မှုစုမတောင်းမှုဆိုရင်ဘလောက်ပဲတကော power source ကတင်းရဲ့အထဲထဲမှာနေရာယူနေ information တွေက loaded ဘလောက်ပဲဖြစ်နေစုမတောင်းမှုဗစက်မဖွင့်မှုဆိုဘာမှဖြစ်လာမှာမဟုတ်ဘူးဖြစ်တယ်အစားတင်ပြီးတော့ချားတော့ဘာသာစကားနဲ့စုတောင်းမှုလိုတယ် you need to know the prayer power of the prayer ဒီနေ့စုတောင်းခြင်းရဲ့တကောတော်ကိုကျမတို့နားလည်ဖို့လိုအပ်တယ် hallelujah amen စုတောင်းခြင်းရဲ့အခွင့်အာဏာမိတ်ဆွေနားလည်ဖို့ရန်အတွက်လိုအပ်တယ်နောက်ဆုံးအနေနဲ့ကျမတရားလေးကိုပြောပြီးအဆုံးသတ်ချင်တယ်ကျမတို့ဒီအခွင့်အာဏာရှိသောသူတွေဖြစ်တယ်ကျမတို့အခွင့်အာဏာကျမတို့သိဖို့လိုတယ်အဲ့ဒီအခွင့်အာဏာကိုအသုံးပြုပြီးဆူတောင်းဖို့လိုအပ်တယ်တတိယအနေနဲ့ကျမပြောတယ်ဆူတောင်းတဲ့အခါမှာနောက်ကိုရလှုပ်ဝှက်ချက်တွေကိုကျမတို့သိဖို့လိုတယ်ကျမတို့ဒီယေရှုခရစ်တော်အားဖြင့်ကျမတို့ဒီတန်ရှင်သောဝိညာဉ်တော်အားဖြင့်နှုတ်ကပတ်တော်အားဖြင့်ကျမတို့ဆူတောင်းခြင်းတွေကထိရောက်နိုင်တယ်ဆိုတာကိုသိဖို့လိုအပ်တယ်အာမင်သရုတ်ထအနေနဲ့အခွင့်အာဏာရှိတဲ့ဆူတောင်းချက်တွေဟာဘယ်လိုမျိုးပုံစံနဲ့တောင်းလေရှိလဲအေလိရှေ sorry အေလိယကသူကကောင်းငင်ကနေမီးခေါ်တဲ့ခါသူဟာယုံကြည်ခြင်းရှိပြီးတော့ခေါ်တယ်ယေရှုကလူနာတွေကိုကျမ်းမာစေတဲ့အခါယုံကြည်ခြင်းရှိပြီးတော့အမိန့်ပေးတယ်ယေရှုကလေကိုငြိမ်စေတဲ့အခါမှာယုံကြည်ခြင်းရှိပြီးတော့အမိန့်ပေးတယ်ဒါကြောင့်လည်းပြောတယ်ယေရှုကဘာပြောလဲဆိုရင်ခုနကလည်းကျမတို့ဖတ်သွားတယ်ဘာကြောင့်သင်တို့မှာယုံကြည်ခြင်းမရှိရတာလဲတဲ့တပည့်တွေကိုပြောတယ်သဘောကဘာလဲယေရှုရဲ့အထင်မှာသူတို့မှာမရှိတဲ့အရာရှိရဲ့အဲ့ဒါဘာလဲဆိုတော့ယုံကြည်ခြင်းအဲ့တော့ကျမတို့ဒီအခွင့်အာဏာရှိတဲ့ဆူတောင်းချက်ကိုတောင်းကျင်နေဆိုရင်ကျမတို့ရဲ့အထေးမှာနမတရှိရမယ်ရာယုံကြည်ခြင်းဖြစ်တယ်။အဲကျမဘာလို့စဉ်းကြလဲဆိုတော့အကယ်လို့မိတ်ဆွေသင်တစုံတစ်ခုအတွက်သင်ဆူတောင်းမယ်ဆိုရင်သင်ဘာကိုယုံကြည်လဲဆိုတော့ခြာရေးပါ။ focus လုပ်ပါကျမတို့ဒီခါလေးမှာကျမတို့ဆူတောင်းချက်တွေကအာယုံဆိုင်မှုမရှိ။အကြောင်းလဲနောက်ဆုံးမှဘာမှမရလား။ယောရှုကနေကိုရက်တန့်စေဖို့ရန်အတွက်ယုံကြည်ခြင်းရှိရဲ့ရှင်းလင်းတဲ့သူဖြစ်ချင်တဲ့အရာအတိအကျရှိတယ်။သူရဲ့ယုံကြည်ခြင်းအတိအကျရှိတယ်။ဟာလေလုယာ။အာမင်။ဒါသင်ပါယုံကြည်ခြင်းရှိလား။ယေရှုကလေကိုရက်တန့်စေဖို့ရန်အတွက်ယုံကြည်ခြင်းရှိတယ်။ယေရှုကဒီလိုမပြောကိုတို့ကျွန်တော်တို့လေလေးကိုမှောက်မသွားအောင်မဆပါလို့မပြော။လေလေးကိုမှောက်မသွားအောင်မဆပါဆိုတော့မုံတိုင်းရဲ့ဆက်ရှိနေမှာပဲဒါပေမဲ့လေမှောက်မှာမဟုတ်။သဘောပေါက်လားညီကိုမမတို့။ So what is your faith? သင်ပါကိုယုံကြည်တာလေ။နံပါတ်အရေးကြီးရဲ့ဒုတိယအနေနဲ့ဘာအရေးကြီးလဲဆိုတော့ဆွတောင်းတဲ့ခါမှာအခွင့်အာဏာရှိတဲ့လူတယောက်ကဘလို့ပုံစံနဲ့တောင်းလဲဆိုအမိန့်ပေးပြီးတော့တောင်းတယ်ပြောပါအမိန့်ပေးပြီးတော့တောင်းရမယ်သဘာဝတွေကိုအမိန့်ပေးရမယ်အာမင်အပြင်မှာသွားပြီးတော့လူတွေအမိန့်ပေးဖို့ပြောတာမဟုတ်ဘူးနော်မင်းတို့ငါဟွာလုတ်ပေးကြတရားလုတ်ပေးကြငါဖက်နှက်ဆေးပေးကြအဲ့လိုမျိုးတော့ပြောဖို့မဟုတ် okay ဒါပေမဲ့ဝိညာဉ်ရဲ့နယ်ပယ်မှာအမိန့်ပေးရမယ်အခြေအနေတွေကိုအမိန့်ပေးရမယ်မြေကြီးပေါ်မှာချီနှောင်သမျှကောင်းငင်မှာချီနှောင်လိမ့်မယ်မြေကြီးပေါ်မှာလွတ်သမျှကောင်းငင်မှာလွတ်လိမ့်မယ်အဲ့တော့အမိန့်ပေးပါယောရှုကနေကိုရက်ဖို့အမိန့်ပေးတယ်ယေရှုကလေကိုညင်ဖို့ရန်အတွက်အမိန့်ပေးတယ်လူနာကိုလွတ်စေလို့ပြောတယ်ထပြီးတော့လမ်းလျှောက်လို့ပြောတယ်အမိန့်ပေးတာတွေဒါတွေက authority prayer အာမင်အဲ့တော့အတနာခံနေဆုတောင်းမှုမဟုတ်ဒါဒီအမိန့်ပေးပြီးတော့ဆူတောင်းခြင်းဖြစ်တယ်။တတိယအနေနဲ့ကျမတို့မှာယုံကြည်ခြင်းရှိပြီးကျမတို့အမိန့်ပေးတယ်။တတိယအနေနဲ့ဘာရှိရမလဲဆိုရင်ကျမတို့မှာအချင်းနေတဲ့အထက်မှာကိုယ်တိုင်မတည့်ရဖို့လိုတယ်။ယေရှုကဒီလေကမုန်တိုင်းကသူ့ပဝင်းခြင်းမှာထန်နေပြီမဲ့ယေရှုကဒီမုန်တိုင်းရဲ့အထဲထဲမှာမရှိဘူးဖြစ်တယ်။ယေရှုကအိမ်နေပါလေယေရှုကမုံတိုင်းရဲ့အထက်မှာရှိနေကျွန်တော်ပြောမယ်နော်သင်ကဒဇုံတစ်ခုရဲ့အောက်မှာကျွန်ဖြစ်နေတယ်ဆိုရင်သင်ကဘလို့မှသူ့ရဲ့အထက်မှာအခွင့်အာဏာရှိတဲ့လူမဖြစ်နိုင်ဟုတ်လားမဟုတ်ဘူးလား
Okay? Tuye wo de she uzoa chi naung ya me de. Tabo wa ba le. Jemuru ko rai nga tuye chi naung jin khan tha de so yin no. Belo lo tu wo chi naung nai ma le. Okay, okay. Jema yong jie da ne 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 a ye ji twa bi. Acho lue na ma le. Jema pyo pya chin. Ko ga a che a ne ye a the ma long ba pa ni de so yin. Belo ma a rei a che ne ye a the ma a khwin a na shi de lu ta yaw ni ne mat ta ye lu ma ya. Ar ba lo ya ma le. Jema ru ko rai nga a rei a che ne ye jwon ma phit si ne a che ne ye a the ma mat ta ye de du phit pho ye twa. ကိုယ့်ရဲ့အတ္တတောင်ပြင်ဆင်ပါတင်းရုံကြည်ခြင်းကိုပြင်ဆင်ပါနှုတ်ကပတ်တော်အားဖြင့်ပြင်ဆင်ပါအာမင်ကိုယ်ွယ်ခြင်းအားဖြင့်ပြင်ဆင်ပါဖခင်ရဲ့ကြီးမြတ်ခြင်းကိုမြင်ပါအဲဒါကြောင့်ကျွန်တော်တို့ဆုတောင်းခြင်းနဲ့ကိုယ်ွယ်ခြင်းအရင်အရေးကြီးရဲ့ဒါဟန်ဘိုင်ဟန်ဖြစ်တယ်တစ်ခုနဲ့တစ်ခုကချိတ်ဆက်နေတာဖြစ်တယ်သဘောပေါက်မလားကျွန်တော်ဖခင်ရဲ့ကြီးမြတ်ခြင
ငါဒီအခြေအနေတွေအထက်မှာရှိတဲ့သူဖြစ်တယ်ဆိုတာသိလာလေလေပဲအာမင်ဟာလေလုယာကျွန်မတို့က victim ဆိတ်ရှိရဆိုရင် victim ဆိုခံရတဲ့လူခံရတဲ့လူရဲ့စိတ်တဘောပဲအထဲမှာရှိရဆိုရင်အခွင့်အာဏာပါတဲ့ဆူတောင်းချက်တွေကိုတောင်းမို့ရန်အတွက်မဖြစ်နိုင်တပည့်တော်တွေနဲ့ယေရှုနဲ့ကြွားတာဘာလဲဆိုတော့သူတို့ရဲ့အမြင်ကွာယေရှုကမုံတိုင်းနေရဲ့အထက်မှာသူ့ကိုယ်သူမြင်တယ်။တပည့်တော်တွေကတော့မုံတိုင်းနေရဲ့အောက်မှာသူတို့ကိုယ်သူတို့မြင်တယ်။သင်နဲ့ကျမရောဖြစ်ပျက်နေတဲ့အခြေအနေတွေထဲမှာကိုယ့်ကိုယ်ဘေးနေရာကနေမြင်နေလဲ။အခွင့်အာဏာရှိတဲ့လူဆိုရင်တော့အခြေအနေတွေရဲ့အထက်မှာရှိရမယ်။ပြောပါငါအခြေအနေတွေရဲ့အထက်မှာရှိရယ်။ယေရှုနဲ့အတူတူရှိရယ်။ခမည်းတော်ဖခင်ရဲ့လက်တော်ထဲမှာငါရှိနေတယ်။အာမင်။အာမင်။နောက်တစ်ခုနံပါတ်4အနေနဲ့ကျမတို့ကအခွင့်အာဏာပါတဲ့ဆူတောင်းချက်တွေရဲ့လက္ခဏာပါလေဆိုနံပါတ်4အနေနဲ့အဲ့ဒါကတော့ပါလေဆိုမရမချင်းဆူတောင်းတာအခွင့်အာဏာရှိတဲ့ဆူတောင်းချက်ဆိုတာက तू ကခုနကလေကျမပြောပါတယ်ဖြစ်ကိုဖြစ်လာတယ်ဟာလေလုယာအေလိယာကตัวมูไม่ยั่วพ่อยันตัวอเม่งไปได้คามูตึกตัวได้3เน่เน่6ละปะลงมูไม่ยั่วตะเตยจ้าพี่อ่ะบอกมูยั่วพ่อยันตัวเปลี่ยนสู่ตองมาลูกบอกเลยไอ้คาจ้ะรอตะคาไปตองลงไม่ยั่วรอคนเจ๋งตองอ่ะมูไม่ยั่วพ่อบอกละตะเจ๋งแม้บอกอ่ะมูไม่ยั่วพ่อบอกละตะเจ๋งแม้บอกอ่ะมูยั่วพ่อบอกละรอคนเจ๋งบอกอ่ะจิแต่มันบ่หลุเลยเล่มช่อตะคาสุตองเนี่ยบ่ามาไม่ผิดล่ะนะคาสุตองเนี่ยบ่ามาไม่ผิดล่ะแต่แม้อขွင့်อาณาရှိတဲ့ดูก็เลยไม่ผิดล่ะมชินสุตองมั้ยอะแล้วชั่วลูกเนี่ยดิโลทีเนี่ยอขွင့်อาณาရှိလို့สุตองน่ะฉะชิ้นผิดอ่ะมั้ยโอเคเอเลียเอาเปลี่ยนจี้ป่ะตูเนี่ยปัดตะပြီးတော့ရှင်ยาโกฮอวาระซาอခန်းကြီး9มายีท่าတယ်ငွေ78มาไม่ยากมชินตัวหาสุตองမဖြစ်မချင်းဆူတောင်းတယ်ခင်ဗျကျမတို့ရောကျမတို့ရဲ့ဆူတောင်းခြင်းတွေကယုံကြည်ခြင်းပါလိုက်မပါလိုက်ယုံကြည်ခြင်းပါလိုက်မပါလိုက်ဖြစ်နေလားဒါမှမဟုတ်ဒီဆူတောင်းကတင့်အခြေအနေတွေကပဲပြောင်းပြောင်းသွားမယ်တင့်ယုံကြည်ခြင်းကမပြောင်းဘူးဟာလေလုယာဖခင်ပြောထားတဲ့စကားကဘယ်တော့မှမပြောင်းနိုင်ဘူးအာမင်အဲ့ဒီလူမျိုးနှလုံးသားနဲ့ဆက်လက်ပြီးတော့တောင်းဖို့လိုတယ်။အဲ့တော့ကျမကကျမရဲ့ဆူတောင်းချက်တွေကိုခြာရေးထားတယ်။ကျမရဲ့ iPad ထဲမှာကျမရဲ့ iPad ကျမတို့အရင်အရေးကြီးရယ်။ဒါတော့ကျမ Apple ပစ္စည်းပဲသုံးတယ်။ဘာဖြစ်လို့လဲဆိုတော့ကျမဖုန်းရဲ့ iPad ရဲ့ computer ရဲ့သုံးခုလုံးချိတ်ထားလို့ရအောင်။ဘာလို့လဲဆိုတော့ကျမဆူတောင်းတဲ့အခါမှာအဲ့ဒါတွေကြည့်ပြီးကျမတောင်းတာ။ကျမရဲ့ဆူတောင်းခြင်းတွေဟုတ်တယ်ဝိညာဉ်တော်ပေါ်ပြတာလည်းတောင်းတာပေါ့။အမေကျမရဲ့ဆူတောင်းခြင်းတွေဒီယုံကြည်ခြင်းမပြောင်းသွားဖို့လို့ရအခြေအနေတွေကပြောင်းနေတာကိုအမေကျမရဲ့ယုံကြည်ခြင်းမပြောင်းသွားဖို့လို့ရကျမရဲ့ယူပါယုံမပြောင်းသွားဖို့လို့ရမရမချင်းကျမစက်တောင်းနေဖို့လိုအပ်တယ်က
Cuma tahu ni kalau aten dah sedih sih dia aten nak aten no beba cuma. Cina ni ada amu-amu piang ni. Tapi cuma sultan cuma piang. Cuma lama show. Cuma di aku anak si doh dupiat. Hallelujah. Cuma di aku anak si doh tu sura macam macam tahu ni dupiat. Macam macam payah tak kene adu a change jure dupiat. Ame yang cijen berdoa macam. Aku anak si doh sura yang cijen si doh dupiat. Hallelujah, Amen. Kerjama rodi, di ni mah, payah kene di lokala nyuma, nausono kala mah, nota muri lupa yang dua, nausono kala mah kekhere kala jite mah, songsong muri elumyare kala jite mah, aku anane sutau me duri bete bece mah, bete bece mah, kerjama yang je, acho luri, eri nepele mah shawlanjen mah, ame Belu asap juga amle mati. Belu mewujud no cuma air teh tuan ayam le mati. Di ni mata sih no wujud no ga tu ye beti cingu tempo mac nyolong bi mac cete. Saat ini lo ten season po yang dua. Di no gua berdua tengu senten pion bi de wujud no ye beti cing kau ni ane tempo mac senta lima. Cuma sudang bi me. Tengen cuma ye no di sudang jene mac adu lay pabi lo sudang mac. Tempo mac tu beti cing tayo lali me. Nau song no kalai sudang jen beti. Akuin dego anane koko budule so aku tipi lo sudang je, ame? Cuma yang je dah tiko ye je koko budule so tipu lo le, anah ko tipu lo le koi akuin anah koko tempai polo ade, jendu aku amio ni la nanti si elavi lu yu mo jozah mabe, tengok no. Pemari, amu-amu tapi, hala, saya makan ni lu, saya no thamja dene, saya balap sete dene, amu-amu nete anau la dah hilang me, tapi mabene, ame, jendu sarang otem biolai ban, no, kredo ye atuiro apa, ngaha piang mende dupsete, ngaha Yesus kredo apa, kamiru sih mende yelu yado dupsete, ngaya teh matan seno wujinoi deguro sih ni, ame, to wujinoi deguro ame biu biro, saatem biro chilan layang, saatem biro Tuh, betul je ni mah. Cilan lambu yang tu, yang cincin cuma pekoh je ni.